ကျေးဇူးပါဗျာမာဒီသားမီနီယောကျွန်တော်တို့လိုင်းသားရယူးယူးယူးလေးကြမှာကျွန်တော်စက်ရုံလှုပ်လာကြပြီးနေကျွန်တော်တို့ဆိုင်ငယ်ဘဝနေပြီးသူရဲ့စေတန်းဘွဲရလက်မှတ်တွေပါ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 တယ်ခင်ဗျာဘွဲရလက်မှတ်တွေပါလှုပ်သွားလို့ပါအဲ့တော့လမ်းမှာလှုပ်ပြစ်ချတာတွေ့လို့ကောက်ရတဲ့သူများရှိရင်လည်းကျွန်တော်တို့ကူညီပေးရေးရတယ်အခုကအပြစ်မထွက်ရဲဘူးသူကလည်းသူအမှုသွားရှိရင်တော့သူဘလို့သူတို့ဘလူလာတက်မလဲဘာညာအဲ့လိုဖြစ်နေတယ်နောင်အင်အားလည်းမရှိဘူးစကန်းတွေကတော့အပြင်ဘလို့အင်အားစုဖွဲ့မှုနဲ့ဟိုမရှိရင်မထွက်ရဲတဲ့အဖြစ်နေဖြစ်နေဆိုတော့သူတို့ကိုသူတို့တော့မှမနှဲကာဝင်နေရတယ်ရန်ကုန်နဲ့မန္တလေးလိုမြို့ပြကြီးတွေမှာမကြခဏဆိုသလိုလူရဲမှုတွေဓားတိုင်းမှုတွေကိုတွေ့မြင်နေရပြီးပြည်သူတွေဟာအိမ်ထဲမှာနေလဲမလုံးချုံအိမ်အပြင်ထွက်လဲမလုံးချုံနဲ့ပတ်ဝန်းကျင်နဲ့ဘေးရနေရကိုအမြဲတမ်းစိုးရိမ်ထိတ်လန့်နေကြရပါတယ်ခဏခဏပဲရှိပါသေးတယ်အင်းရှင်မှာမြို့ရလဲလားမြို့ရဲ့အင်းရှင်မှာခဏထိုင်နေတော့ကိုအဲ့ရန်ကုန်ကိုကြောပြီးပြီးတော့ထိုင်နေရအဲ့အချိန်မှာပဲအတော်ကြီးတယောက်နဲ့သူတမီးနဲ့စကင်းစီးလာအဲ့ဒါကိုစကင်းနဲ့လူငယ်ကြီးပါပဲကောင်းလေးတွေရှိအောင်နေတယ်စကင်းနဲ့ဒီကနေဖြတ်လာတော့သူတို့စကင်းကြီးကြီးကြရခင်တာကိုဒီကနေပြီးတော့ကတ်ပြီးတော့အဲ့အတော်ကြီးရဲ့ပတ်စံအကြီးလက်ကဖွက်ပြီးကန်လာကန်လာတော့အဲ့ပတ်စံအကြီးစကင်းနဲ့ပြတ်ချက်ပြီးတော့ကတ်ပြီးတော့ဆွဲလို့ရတာဒီအတင်းလေးကြီးကတော့သူ့နန်းကြီးသားစုနဲ့သူရှိနေတော့သူဖြတ်တယ်လို့လည်းပြောလို့မရဘူးသူရှိနေတာအဲ့ရတယ်အင်းရှင်မရက်နေတာလေဆိုလို့ချင်းအင်းရှင်မရက်ပြီးတော့စကားပြောနေတာထိုင်နေတူကထိုင်နေအင်းရှင်မရက်ပြီးတကယ်ချင်းနဲ့စကားပြောရတူကပြောရဖုန်းပြောရတူကဆိုလူရရှိနေတာလူရရှိနေတာကမှအဲ့လိုဖြစ်သွားတယ်ပြီးခဲ့တဲ့ရက်ပိုင်းကပဲရွှေပြည်သားမြို့နယ်ဆက်လေးလမ်းစုံကဆိုင်တစ်ခုကိုအုပ်စုဖွဲ့ဓာတ်ထောက်လူရက်ခဲ့တဲ့ဗီဒီယိုဖိုင်တစ်ခုဟာလူမှုကွန်ရက်စာမျက်နှာမှာထွက်ပေါ်လာခဲ့ပါတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာခိုးဆိုးလူ၌သူတွေဟာနေရာနှက်မှာပေါ်ပေါ်တင်တင်ပဲရန်ကားစွာလုံနေကြပြီးတော့နေရင်တွေကိုပါဓားတိုက်တဲ့အထိလှုပ်လာနေတာဖြစ်ပါတယ်ခိုးဆိုးလူနိုင်မှုတွေဟာအသက်အန္တရာယ်ကိုပါစိုးရင်ရတဲ့အထိလှုပ်နေကြတာဖြစ်ပြီးတော့မန္တလေးမြို့မှာဆိုရင်ဆိုင်ကယ်လူရဲမှုတိုင်းဟာအသက်အန္တရာယ်ကိုထိခိုက်နိုင်ပြီးတော့တေဆုံးသူတွေအထိရှိလာနေပါတယ်လူငယ်နှလားတော့ဆိုရင်တော့ကျွန်တော်တို့စုပေါင်း20 30 20 20 30ပတ်ချလေတော့ပြင်ရတာပေါ့လူရဲမှုတွေကအုပ်စုဖွဲ့ပြီးလူရဲတာပေါ့တခုတောင်လည်းတော့မဟုတ်ပါဘူးသူတို့အချို့အကြောလည်းဟိုအင်းရကောင်းနေပါရဲ့ဆိုရင်အနောက်ကနေဆိုင်ငယ်တူကြီးလာတဲ့အချိန်မှာဆိုင်ငယ်တူကြီးကကျိုးစောင့်နေပေါ့နော်မိမလူဟိုအဲ့မောင်းလာဆိုင်ငယ်တူကြီးအောင်ဖက်ရတယ်ပေါ့နော်ရိုက်ပြီးတော့လူရတားရေပေါ့အနာသိမိနောက်ပိုင်းပဲဆက်ဆက်ဖြစ်လာပေါ့လူရလည်းဟိုဘိုးကျော်လူရတဲ့ကောင်တွေကလည်းယာရီရတာရဲနေတိုင်းနိုင်ဆိုတော့အသွေးနေပဲသူလုတ်ကြတာဖြစ်မှာပါအဲ့ကြောင့်အနာသိမိနောက်ပိုင်းပူဆူးလာပေါ့ဒီဆုံးကတော့ငါလူပေါ်နဲ့ဆက်လို့ငါရောက်တော့ပဲရှိတာပေါ့ဒီမှာဒီမိဆန်တန်ရတာ15ရက်ပေါ့တချို့တယောက်ဆိုရင်ပူမှဖြစ်သွားတာပေါ့နော်ကိုမဖြစ်သွားဆိုရင်တရားလို့မတွေ့ခဲ့ဘူးလေ။ဟုတ်တယ်ဟုတ်တယ်လူရင်းကအားလုံးကအသက်နဲ့ထိခိုက်လာနေအောင်ဒီလုပ်သွားကြရများတယ်။အပားလေးတော့မလုပ်ဘူး။အသက်နဲ့ထိခိုက်နေတဲ့လူလို့လုပ်တာအများဆုံးတွေ့ရတယ်။ဒီပမာဏဟာမန္တလေးမြို့ရဲ့မြို့နယ်ပရဟိတအသင်းတသင်းတွေကရရှိတဲ့ပမာဏဖြစ်ပြီးတော့တကယ်လက်တွေ့မှာလူရဲမှုတွေကမရေမတွက်နိုင်အောင်ရှိနေတာပါ။စစ်ကောင်စီတပ်ဟာရန်ကုန်မန္တလေးနဲ့မြို့ပြတွေကိုထိန်းချုပ်ထားနိုင်တယ်လို့ဆိုနေပေမဲ့တကယ်လက်တွေ့မှာတော့စစ်ကောင်စီတပ်ရဲ့ရဲဝန်ထမ်းတွေဟာသူတို့ရဲ့ချန်စီယိုဝင်အတွင်းကနေတော့အပြင်ကိုမထက်ရဲဖြစ်နေကြပါဗျ။သူတို့နေတဲ့နေရာအနှံ့ကိုလုံခြုံရေးတွေအပြည့်ချထားပေမဲ့ပြည်သူတွေအတွက်လုံခြုံရေးမဟုတ်တော့ဘဲနဲ့သူတို့အတွက်လုံခြုံရေးသာဖြစ်နေပါဗျ။အင်းအားစုဖွဲ့မှုနဲ့ဟိုမရှိရင်မထွက်ရဲတဲ့အဖြစ်နေဖြစ်နေဆိုတော့သူတို့ကိုသူတို့တော့မှမနှဲကာဝင်နေရတာ။ပြည်များပြည်သူလူတွေကိုကာဝယ်ပေးဖို့လက်ရှိအခြေအနေမှာမရှိဘူး။အဲ့တော့သူတို့ကကိုယ့်အကူဆက်ကွန်ထရိုးမိုင်းကွန်ထရိုးပေါ့။ကိုယ့်ကိုယ်သာကာကွယ်ကြတာကိုကိုယ့်ကိုယ်ကိုယ်အသီးသေးနဲ့ကိုမဖြစ်အောင်ရှောင်းကာကွယ်အချင်းချင်းဝိုင်းဝန်းပြီးတော့လာကာကွယ်အဲ့ဒါလေးရှိတယ်သို့တော့အကူလို့မရတော့ဘူးလက်ရှိအခြေအနေရတာဒီလိုအခြေအနေတွေမှာပြည်သူလူထုဟာဥပဒေအရအရေးယူပေးဖို့အတွက် yes ခန်းကိုတိုင်ကြားဖို့တောင်ခက်ခဲနေကြပါတယ်သူတို့ yes ခန်းတွေအောင်မှာသူ့ဘာသူတို့တော့မှာပဲသူတို့ကိုသူတို့တော့မှာမလုံခြုံလို့ပြီးဆန္ဒရကာပြီးနေရသူတို့ပဲပြည်သူကိုသူတို့ကာကွယ်မှာလေအဲ့တော့ဒီသူတွေအခုလက်ရှိနေနေမှာမြင်ရတဲ့အနေအထားကတော့ကိုယ့်ပြဿနာကိုကိုရှင်ကိုဖြစ်ရင်ကိုခံအဲ့လိုအခြေအနေမျိုးနဲ့လည်းအခုပြည်သူရနေနေကြရပါပဲစစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာစစ်တပ်ရဲ့အယံအင်အားစစ်တပ်ထောက်တိုင်တစ်ခုဖြစ်တဲ့ရဲတပ်ဖွဲ့ဝင်တွေဟာအာဏာသိမ်းမှုကိုလက်မခံဘဲနဲ့လက်နက်ကင်စန့်ကျင်သူတွေရဲ့တပ်ဖြတ်မှုကိုခံနေကြရတာဖြစ်ပါတယ်မူလကမြန်မာနိုင်ငံရဲတပ်ဖွဲ့မှာရဲအင်အားတသိန်းရှိပြီးတော့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာ CDN ပြုတ်လုထားတဲ့ရဲတပ်ဖွဲ့ဝင် 9,000 နီးပါးရှိနေပြီဖြစ်ပြီးတပ်ဖြတ်ခံရမှုနဲ့ CDN မှာပါဝင်လာတာတွေကြောင့်ရဲရင်ဟာများစွာလျော့နည်းလာနေတာဖြစ်ပါတယ်